ဝမ်းချမ်းနဲ့ပြည်သူများအလုံးမဲမင်္ဂလာပါရှင်3မိနစ်ကျမ်းမာရေးအစီအစဉ်ကနေပြန်လည်ချုပ်ဆိုလိုက်ပါတယ်ဒီနေ့မှာပြပြပေးခြင်းတဲ့အကြောင်းအရာလေးကတော့အသက်50နောက်ပိုင်းမှာဖြစ်ပေါ်လာတတ်တဲ့ကျန်းမာရေးပြဿနာတွေပဲဖြစ်ပါတယ်ဒီတော့အစီအစဉ်လေးမစခင်မှာကျမတို့ရဲ့ဝမ်းချမ်းနဲ့ကို subscribe လုပ်ပေးခဲ့ပါအောင်ရှင်အသစ်တင်တိုင်းသိရအောင်လို့လည်းဘေးနားကခေါင်းလောင်းလေးကိုနှိပ်ပေးခဲ့ပါအောင်နော်အသက်50ကျော်လာတဲ့နောက်ပိုင်းမှာတချို့ကျန်းမာရေးပြဿနာတွေကရုတ်တရက်ဖြစ်ပေါ်လာတတ်ပါတယ်ငယ်စဉ်ခါကနာကျင်တာကြိုက်ခဲတာလိုမျိုးအတွက်ဘာမှစိုးရိမ်စရာမရှိပေမဲ့တစ်လက်ပိုင်းအရွယ်မှာဒီဝေဒနာတွေခံစားခဲ့ရရင်တော့ကြီးကြီးမားမားပြဿနာတွေရဲ့လက္ခဏာတွေဖြစ်လာနိုင်ပါတယ်အခုပြပြပေးမယ့်အချက်လေးတွေကတော့အသက်50ကျော်ရင်ဖြစ်လာတဲ့ကျန်းမာရေးပြဿနာတွေပဲဖြစ်ပါတယ်။နံပါတ်1ချက်နှလုံးတိုက်ခိုက်ခံရခြင်း။ပြစ်စင်နှစ်တိုင်းလူပေါင်း9သိန်းကျော်ခန့်ကနှလုံးတိုက်ခိုက်ခံရတဲ့ဝေဒနာတွေကိုခံစားနေရပါတယ်။အသက်50ကျော်အမျိုးသားတယောက်အနေနဲ့တစ်ချိန်ချိန်မှာနှလုံးရောဂါဖြစ်နိုင်ခြင်း50ရာခိုင်နှုန်းရှိပါတယ်။ရှေ့ဘက်အောင်တာအသက်ရှူမဝတာနောက်ကျောဒါမှမဟုတ်လေကုတ်မှနာကျင်နေတာကနှလုံးတိုက်ခိုက်ခံရတဲ့လက္ခဏာတွေပဲဖြစ်ပါတယ်။ချွေးထွက်များရာ၊ခေါင်းမူရာလိုမျိုးဝေဒနာတွေကလည်းခံစားရတတ်ပါတယ်။သင်ကကျန်းမာရေးနဲ့ညီညွတ်တဲ့ကိုယ်အလေးချိန်ရှိရင်ဆေးလေးမတောက်ရင်နဲ့ပုံမှန်လေးချိန်ခံလုပ်ရင်တော့ရောဂါဖြစ်နိုင်ခြင်းရောကြသွားနိုင်ပါတယ်။နောက်တစ်ခုကတော့လေဖြတ်ခြင်းပဲဖြစ်ပါတယ်။သွေးတွေကအုန်းနောက်ထဲကိုမရောက်ရင်အုန်းနောက် cells တွေကသေဆုံးသွားတတ်ပါတယ်။သင်ကရုတ်တရက်အားနည်းသွားရာဒါမှမဟုတ်ညနာလက်မောင်းနဲ့ခြေထောက်တွေမှာထုံနေတာ၊ကိုဟန်ချက်မထိန်နိုင်တာ၊စကားပြောရခက်ခဲနေတာတွေဖြစ်နေရင်လေဖြတ်နိုင်တဲ့လက္ခဏာမျိုးဆရာဝန်နဲ့ချက်ချင်းပြသင့်ပါတယ်။သင်ရဲ့သွေးဖိအားကိုပုံမှန်ဖြစ်အောင်ထိန်းထားနိုင်တာ၊ကိုလက်စတရောပါဝင်မှုနည်းတဲ့အစားအစာစားတာ၊စိတ်ဖိစီးမှုကိုလျှော့ချနိုင်တာ၊လင်းကျင်ခံလုပ်တာနဲ့ဆေးလိပ်ဖြတ်တာတွေကြောင့်ရောဂါဖြစ်နိုင်ခြေကိုလျှော့ချနိုင်ပါတယ်။နောက်တစ်ခုကတော့သွေးကြောဖောင်းကားခြင်းပဲဖြစ်ပါတယ်။သွေးကြောနေရင်တွေကအားနည်းသွားပြီးအပြင်ကိုဖောင်းကားလာတဲ့အခါမှာဖြစ်ပေါ်လာတတ်ပါတယ်။အဲ့ဒီသွေးကြောကပေါက်ထွက်သွားရင်လေဖြတ်တာဒါမှမဟုတ်ကိုရင်းမှာသွေးရိုစီးတာတွေဖြစ်ပေါ်နိုင်ပါတယ်။ရောဂါလက္ခဏာတွေကတော့နာကျင်ကြိုက်ခဲတာ၊ပြိုအံ့တာ၊ခေါင်းမူတာ၊ခြေပြားလက်ပြားအေးဆက်နေတာနဲ့နှလုံးခုန်နှုန်းညံတာတွေပဲဖြစ်ပါတယ်။နောက်တစ်ခုကတော့သဲချေကြောက်တဲ့ခြင်းပဲဖြစ်ပါတယ်။ခနာကိုကအညစ်အကြေးတွေကိုဖယ်ရှားဖို့ကုညီနိုင်တဲ့သဲချေရည်ကအခဲတုံးတွေဖြစ်သွားတဲ့အခါမှာသဲချေကြောက်ဖြစ်လာပါတယ်။သူကအသေးရဲ့အောက်ဖက်မှာရှိတဲ့သဲချေအိတ်ထဲမှာရှိနေပါတယ်။သဲမုတ်အရွယ်ကနေစပြီးကောက်တီးရွယ်ထိရှိနိုင်ပြီးတော့အသေးချေကြောက်ကြောက်ဝမ်ပိုက်အပေါ်ပိုင်းမှာအလွန်အမင်းနာကျင်တဲ့ဝေဒနာခံစားရနိုင်ပါတယ်။အဝါလွန်သူ၊စီးချိုရောဂါရှိသူ၊လင်းကျင်ခံမလို့သူတွေမှာရောဂါဖြစ်နိုင်ခြင်းပိုပြီးတော့များပါတယ်။နောက်တစ်ခုကတော့အယိုးကျခြင်းပဲဖြစ်ပါတယ်။အယိုးကျတာကအသက်ရွယ်မရွေးဖြစ်နိုင်ပေမဲ့အသက်ကြီးလာတဲ့အခါမှာအယိုးတွေကကျွတ်ဆက်လာတဲ့အတွက်ပိုပြီးတော့ကျိုးနိုင်ခြင်းများလာပါတယ်။အထူးသဖြင့်အသက်ကြီးတဲ့အမျိုးသမီးတွေမှာအယိုးပါသွားတာကြောင့်အယိုးကျလွယ်လာပါတယ်။ကယ်စီယမ်နဲ့ဗီတာမင်ဒီမိဝဲတာကအရိုးပါနိုင်ခြင်းကိုပြေကွေးသွားနိုင်ပြီးတော့တချို့ဆေးဝါးတွေကြောင့်လည်းအရိုးတန်မာနိုင်ပါတယ်။နောက်တစ်ခုကတော့အချက်ချလေးမူးဝေခြင်းခန္ဓာကိုယ်ရဲ့ဟန်ချက်ကိုထိန်းချုပ်ပေးတဲ့အတွင်းနာတွေကသေးငယ်တဲ့ခရစ်စတယ်တွေရေရှားသွားတဲ့အခါမှာချက်ချလေးမူးဝေတတ်ပါတယ်။အသက်ကြီးလာတဲ့အခါမှာဖြစ်နိုင်ခြင်းပိုပြီးတော့များပါတယ်။ပြီးတော့ကြောက်ကက်ကြောက်တယ်ခြင်းပဲဖြစ်ပါတယ်။ကြောက်ကက်အတွင်းကယ်စီယမ်တွေစုစည်းပြီးကြောက်ခဲတုံးလေးတွေဖြစ်နေတာပါ။ခန္ဓာကိုယ်ကိုဘာဒုက္ခမှမပေးပဲသူ့လိုလိုထွက်သွားနိုင်တယ်လို့အရွယ်ကြီးရဲ့ကြောက်တွေကြောင့်အလွန်မင်းနာကျင်တာစီးလန်းကြောင့်အတွင်းသွေးထွက်တာဒါမှမဟုတ်ပိုးဝင်တာဒါမှမဟုတ်စီးလန်းကြောင့်ပိတ်ဆို့တာတွေဖြစ်တတ်ပါတယ်။အမျိုးသားတွေကအမျိုးသမီးတွေထက်ပိုပြီးတော့ဖြစ်ပွားတတ်ပါတယ်။နေ့စဉ်နေ့တိုင်းရေမြများတောက်တာကြောင့်ကြောက်ကက်ကြောက်မတည်အောင်ကာကွယ်နိုင်ပါတယ်။နောက်တစ်ခုကတော့နမိုနီးယားအဆုတ်ရောင်ရောဂါဖြစ်ခြင်းပဲဖြစ်ပါတယ်။အသက်50ကျော်လာရင်ဘက်တီးရီးယားကြောင့်ဖြစ်တဲ့အဆုတ်ရောင်ရောဂါဖြစ်နိုင်ခြင်းများလာပါတယ်။နမိုနီးယားရောဂါလို့ခေါ်ပြီးအသက်အန္တရာယ်ရှိတဲ့အထိဆိုရနိုင်ပါတယ်။အသက်ကြီးလာတဲ့အခါမှာခုခံအားစနစ်ကျဆင်းသွားတဲ့အတွက်ဖြစ်နိုင်ခြေပုံများလာရတာပါကာကွယ်ဆေးရှိပြီးတော့အသက်65နှစ်ကျော်တိုင်းထိုးထားသင့်ပါတယ်နောက်တစ်ခုကတော့ဓာတ်အဆစ်ရောင်ခြင်းပဲဖြစ်ပါတယ်အဆစ်တစ်ခုများသောအားဖြင့်ချိန်မှမှရုတ်တရက်နာကျင်ပြီးရောင်ရမ်းနေတာကဓာတ်အဆစ်ရောင်ယောဂါကြောင့်မှခန္ဓာကိုယ်အတွင်းယူရစ်အဆစ်စုဆောင်းမှုများလာတဲ့အခါမှာဖြစ်ပေါ်တတ်ပါတယ်သွေးကြောယောဂါအတွက်ဆေးဝါးကုသမှုခံယူထားသူအနီရောင်အသားနဲ့အခွန်မှပင်လယ်စာစားသုံးသူတနေ့ကိုအရက်နှစ်ခွက်ပိုတောက်သူတွေမှာဖြစ်နိုင်ချေပို့ပြီးတော့များပါတယ်။ဂျာတွေကတော့အသက်50ကျော်လာတဲ့အခါမှာဖြစ်ပေါ်လာတဲ့ကျန်းမာရေးပြဿနာတွေကိုပြပြပေးခဲ့တာပဲဖြစ်ပါတယ်။အခုလိုမျိုးအကျိုးရှိစေမဲ့ဗီဒီယိုလေးတွေကိုကျမတို့ One Channel ကနေစဉ်ဆက်မပြတ်တင်ဆက်ပေးအောင်မှာဖြစ်တဲ့အတွက်ကြောင့်ဆက်ဆက်ဆောင်ကြည့်အားပေးကြဖို့မမေ့ကြပါနဲ့ရှင်။ One Channel ရဲ့ပရိသတ်များအားလုံးပဲယောဂဗျာတွေကင်ဝေးပြီးတော့တာယာပြည့်ရွှင်တဲ့ဘဝတွေကိုပိုင်ဆိုင်နိုင်ကြပါစေ။